သမားအလုံးမင်္ဂလာပါရှင်ပရိသတ်များရှင်အခုဆိုရင်တော့ဒါကျိန်နှုံရုပ်ရှင်ဇာကားကြီးရဲ့ Red Carpet Show အခမ်းအနားကိုဂျန်ရှင်စီးတီးအပေါ်ဆုံးတက် JCTV မှာခမ်းအနားစွာနဲ့ကျင်းပနေပါတယ်ပရိသတ်တွေအများကြီးလည်းရောက်နေပြီဒါအပြင်ဒီနေ့ခမ်းအနားမှာထူးခြားတာရှိပါတယ်ဘာလို့လဲဆိုတော့အထက်ရောက်အပြင်ဆင်နေအဲ့တော့ဘာတွေပြင်ဆင်ထားမလဲပရိသတ်တွေအံ့ဩကြတယ်ပြည့်နေနေမှာပါအဲ့တည်းအားလုံးလိုက်ပြီးတော့ကြည့်ပါအောင်နော်လိုက်ခဲ့ပါကဲဒီမှာစစချင်းဝင်လာတဲ့စီးကျုံနေရာတော့ Governor House ကပုံစံငယ်ပေါ့နော်အဲ့တော့ Governor House ဆိုတာနဲ့ဒါပြည်သက်တွေတိမာပါပြည်ဦးလင်ကိုသွားပြီးတော့လဲကြတဲ့ပြည်သက်တွေဆိုလို့ရှိရင်ဒီနေရာကပြည်ဦးလင်မျိုးရဲ့အထင်ကြီးနေရာတစ်ခုဖြစ်တဲ့အတွက်ကြောင့်အားလုံးအတွက်တကယ်ကိုစိတ်ဝင်စားစရာပြည့်နေနေတဲ့နေရာကြီးတစ်ခုလည်းဖြစ်ပါတယ်အဲ့တော့အခုနောက်ပြောတဲ့ဒီကျိန်နှုံးရုပ်ရှင်ဇာကားကြီးရဲ့80ရာခိုင်နှုန်းကဒီ Governor House ကြီးမှာပဲရိုက်ကူးပုံဖော်ခဲ့တာလည်းဖြစ်ပါတယ်အင်ကြီးကကျမတို့ရဲ့ဒီစိတ်ဝင်စားမှုစိတ်ခံစားမှုတွေကိုအများကြီးပံ့ပိုးမှုရရှိပါတယ်။အင်ရဲ့အပြင်ဆင်အနေထားကြီးကဒီကားနဲ့တော်တော်လိုက်ဖက်ပါတယ်။အရင်တော့သွားလဲဘူးလားမဟုတ်ဘူး။အရင်တော့တော့တဲဘူးပါတယ်။လဲမလဲဘူးထင်တယ်။တဲပဲတဲဘူးတာ။ဟိုဘက်ဘင်္ဂလိုတွေမှာတဲဘူးတာပေါ့။ကြည့်ပါလေကြောက်တယ်လေကြောက်တော့ရှာပုံမှန်ဆိုတော့တည့်ရကားဆိုကြောက်တဲ့ထဲမှာပါရဟုတ်ဒါပေမဲ့ဒါကတော့ဒီတမဒီကားကတော့လို့ဒီကားကတော့ interesting ဖြစ်မယ်လို့ထင်ပါတယ်အရင်လဲမိုက်တယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်တတိရှိရှိနဲ့ကြောက်တယ်လားကြည့်ရဟုတ်အမွေခဲ့ပါတယ်ကျွန်တော်ကားထဲမှာကဲအာညီမအမှန်တိုင်းပြောရင်တည့်ရကားကြောက်တယ်ဟုတ်ပါတယ်ကြည့်နေကြမဟုတ်ပေါ့နော်ညီမအန်နဘယ်ကမကြည့်ခဲ့ဘူးဒါပေမဲ့အခုဒီကားကတော့အော်မြန်မာအနုပညာရှင်တွေဖန်တီးထားတဲ့ horror movie ဆိုတော့ညီမလည်းအရင်စိတ်ဝင်စားရပြီးတော့ညီမအဲ့လိုလေးစားအားကြတဲ့အနုပညာရှင်တွေလည်းပါဆိုတော့လေအာကြည့်မယ်ဆိုတော့အတင်းပြီးတော့လာကြည့်အမှန်ကတော့ရင်ကြောက်တယ်ဆိုတော့အဲ့ကျွန်တော်တော့အဲ့ဘောနော် horror film ကိုအဲ့ perspective အတစ်ကနေပြီး approach လုပ်တာတော့ဟုတ်ပြောကြတယ်။ဟုတ်ကဲ့။ဒီအခုကတော့ဒါတိုးဆောင်ရမယ်ညင်။ဟုတ်။ကြောက်တရေကားဆိုတဲ့အတိုင်းပေါ့နော်တကယ်လဲကြောက်လဲချမ်းကြောက်ရအောင်ပေါ့နော်။အဲနောက်တစ်ခါကျတော့ဟိုဒီမှာအရန်ဟိုထူးထူးခြားလေးဖြစ်တာတကူကကျတော့ actor အစ်စ်တွေပေါ့နော်။ actor အစ်စ်တွေကိုဟို victim နေရာမှာထားရတဲ့ခါကျတော့လေဟိုတကယ်အပြစ်မှာဖြစ်နေတဲ့တငယ်ချင်း group တစ်ခုကိုတကယ်သူတို့ကြားမှာတကယ်အဲ့လိုကြုံရတဲ့အရာတစ်ခုလို့အဲ့လိုမျိုးခံစားချက်အစ်စ်တစ်ခုပဲရပေါ့နော်အဲ့ဒါလေးကတော့ထူးထူးခြားဖြစ်နေတယ်အဲပြီးတော့နောက်ဟိုမခိုင်လိုမဟုတ်ဝဲလို့ဆိုတော့ဒါတကယ်ကိုဝိုင်းရင်ကြီးနေပြီးသူတို့ကလည်းသူတို့အခန်းနေသူတို့အပြည့်လောက်သွားခါကြတော့တကားလုံးတော်တော်လေးကြောက်လိုက်ရပြီးတော့သူတို့မကြည့်တာဆင်းလို့သူတို့ကြည့်တယ်လုံးမကြည့်အခုကတော့သူတို့မကြောက်ဘူးပေါ့သူမကြောက်တော့အရန်၆လပြီးရင်လိုက်ပြီဒီကားရမှာပေါ့နော်ဒီ frequency ရဲ့မှာမမေပေါ့နော်အဲမေဆိုတော့ဇက်ရုပ်ပေါ့သူကဒီ1952ခုနှစ်လောက်ကအာဒီဟိုရှိခဲ့တဲ့ဟိုတတိသမီးတယောက်ပေါ့နော်အဲအဲ့လိုမျိုးဟိုဒါမဲ့ချမ်းသာကြွယ်ဝခြင်းနဲ့အရင်တော့မချမ်းသာချမ်းသာကြွယ်ဝခြင်းပြီးတော့သူကအဲ့လိုပေါ့ဟိုဘယ်ပြောမလဲသူ suit down ခဲ့တဲ့ suit down တွေကမှားတယ်ပေါ့နော်အဲ့လိုမျိုးတွေနဲ့ဟိုတရုတ်ဆောင်ခဲ့ရတာပေါ့နော်အဲ့ခေတ္တကမိမတယောက်အနေနဲ့ပေါ့တရုတ်ဆောင်ခဲ့တာဟာအဲကားလေးကိုစိတ်ဝင်စားတာလည်းပါတယ်ပြီးတော့ဒါရိုက်တာညီလေးကသူကရန်လည်းဒီလေးတစားဖိတ်တယ်ပြီးတော့ကျွန်တော်တို့ရဲ့မင်းသားရဲ့ဥဒ္ဒါကျော်ပေါ့နော်ဥဒ္ဒါကျော်အာဒါရိုက်တာဆိုတော့စိတ်ဝင်စားတယ်ကားပုံစံလေးကိုလည်းစိတ်ဝင်စားလို့လာဖြစ်တာပါဟုတ်မျိုးခေါ်တာဇာတ်လမ်းမျိုးပေါ့တိုက်တယ်တယ်မှာပါလားကြိုက်တာပေါ့အဲ့လိုမျိုးပဲကြည်နေတာပဲရုပ်ရှင်တွေဆိုတဲ့ငညာကားဆိုတော့ဒီလိုမျိုး horror တွေပဲလိုက်ကြည့်ကြပါတော့ဟိုဘယ်လိုခေါ်လဲဒီကြိုက်ပါတယ်အကောင်တော့ကြိုက်ပါတယ်ဒါ horror လည်းစိတ်ဝင်စားပါခံစားချက်ကတော့အရင်ကောင်းပါတယ်ပျော်ပျော်စရာကြီးပေါ့ပျော်လဲပျော်ရယ်စိတ်လဲလှုပ်ရှားရယ်ပေါ့
ပြိတ္တကြီးဒီကားကိုပေါ့နော်ဟိုလာကြည့်ပြီးလို့ရှိရင်ပေါ့ကြောက်တဲ့စိတ်လေးတော့ရမှာပါမကြောက်တဲ့ပြိတ္တကြီးလည်းလာကြည့်ပြီးပါပြီးတော့ဒီညီမတို့ SRI family ကလည်းအားလုံးကြိုးစားထားပါတယ်ကြိုးစားထားတဲ့ပြိတ္တတွေအားလုံးပေါ့နော်ဟိုဝေဖန်ပေးကြပါဟိုပေါ့နော်ညီမတို့လည်းဒီထက်မကအများကြီးအများကြီးအစမ်းကုန်ကြိုးစားသွားပါမယ်ပြီးတော့ဒီကားကြီးကိုပြိတ္တကြီး frequency ကားကိုလာကြည့်ပြီးပါလို့ဖိတ်ခေါ်ပါတယ်ကျေးဇူးအများကြီးတင်ပါရှင်ဒီတစ်ခြားဟိုဒီခေါ်ရပါတော့ခေါ်ရပုံစံရိုးရနေပြီးတော့တစ်မျိုးကွဲထွက်ပြီးတော့ပုံစံတစ်မျိုးနဲ့ကြောင်ရိုက်တာတော့ပါဟိုဒီကားကိုကြီးရဲ့ဒီပရိသတ်တွေရောဒီမီဒီယာတွေရောအားလုံးကလည်းဟိုခံစားမိမှာပါတော့ခေါ်ရကားလေးပေါ်မှာဒုတိယချက်ချာဟိုပုံစံတစ်မျိုးနဲ့ကြောင်တင်ပြတာလေနောက်တစ်ခု promotion season lucky draw season ပါရှိသေးတယ်Lucky Dog အစီအစဉ်ကတော့အမလည်းရင်ခုန်စိတ်လှုပ်ရှားရတယ်ဒီပြိတက်တွေလည်းရင်ခုန်စိတ်လှုပ်ရှားရမယ်ဒီ Governor House ကိုအမတို့က Luxury Trip ဆိုပြီးတော့အမတို့ပေးမှာပေါ့နော်အနည်းဆုံး group ticket 6,000 ဝယ်ရမယ်6,000ဝယ်လို့6,000ပေါက်ရင်တောင်မှလူကအားလုံး12ယောက်သွားခွင့်ရှိတယ်12ယောက်သွားခွင့်ရှိရဆိုတော့6,000ဝယ်ပြီးနောက်ထပ်မိသားစုကိုပဲခေါ်ခေါ်တငယ်ချင်းကိုပဲခေါ်ခေါ် Family ကိုခေါ်ပြီးတော့လည်းသွားလို့ရတယ်အဲ့ဒီအတွက်လည်းအမတို့ကဒီအမတို့ protection ကနေအစအဆုံးအကုန်ပြင်ဆင်ပေးမှာပါဟုတ်ကဲ့ပါဒီ hash frequency ဆိုပြီးတွဲပြီးရိုက်ပြီးတော့ဒီ Facebook မှာတက်တွဲပြီးတင်ပေးလို့ရှိရင်လည်းအမတို့တို့ကို go ticket ပေါ့နော်အလကားအဲ့လိုလက်ဆောင်ပေးမဲ့ဟာလေးအစီအစဉ်လေးတွေရှိပါတယ်အမတို့ရုပ်ရှင်ကိုလာကြည့်တဲ့အခါမှာဒီ photo ဘူးလေးတွေနဲ့ hash frequency ဆိုပြီးတော့ရိုက်ပေးလို့ရှိရင်အဲ့လိုမျိုးလေးလည်းအမတို့စီစဉ်ထားပါတယ်ဟုတ်ဟုတ်ကျွန်တော်ဒီ frequency chain တော့ကားကိုကျွန်တော်ဒီ SY protection အနေနဲ့ရောကျွန်တော်အနေနဲ့ပေါ့နော်ဒီကားပေါ်မှာအားလုံး crew တွေအနေနဲ့ရောဒီကားပေါ်မှာအားလုံးစိတ်ကိုတကယ်နှစ်တာလို့ပေါ့နော်နှစ်ပြီးတော့ဒီစေတနာပေါ်ပါနဲ့ဟိုဖန်တီးလာတယ်စေတနာပေါ်နဲ့ဖန်တီးလာတဲ့အတွက်ဒီကားကိုကြည့်ရှုမဲ့သူတွေအားလုံးဟိုဒီကားကိုဝေဖန်ပေးကြပါပါနော်အဲ့တော့ဟိုကျွန်တော်တို့လူငယ်တွေအချင်းချင်းပေါ့နော်လူငယ်တွေအကြိုက်တွေ့မဲ့ဟိုဟိုပေါ့ဟို6ချားပွဲရဟော်ရာကားလေးကိုကျွန်တော်တို့ဖန်တီးထားပါတယ်ပရိသတ်ကြီးအားလုံးအနေနဲ့ယုံတင်လို့ရှိရင်18ရက်နေ့ယုံတင်လို့ရှိရင်ဝိုင်းအားပေးကြပါအောင်လို့ဟုတ်ကျေးဇူးများတင်ပါတယ်ပို့ပို့ပြီးတော့မိုက်လာတယ်အရင်တော့လူတွေထပ်ပို့တာလာတယ်ပြီးတော့အရန်ကုန်ယူစာလည်းကောင်းလာတယ်ရှန်ကောင်းပါရဲ့အသက်ရှူအခုထိအသက်ရှူလို့မဝသေးဘူးပေါ့နော်ဟုတ်ဟိုကားတိုင်းကိုလာတော့ကောင်းတယ်ပြောရမှာမဟုတ်ဘူးဒါတော့တေချာတယ်တကယ်ပြောတာပါအရန်ကောင်းတယ်ဟိုချီရောက်ပြီလက်တော့ဖက်နဲ့မစည်းလာပါနဲ့အခုရိုင်နေတယ်ခွေနေတယ်အဲ့လိုပြင့်နေရယ်ပေါ့နော်ဟိုပြီးတော့ဇက်လေးရလည်းပြောရမယ်ဆိုလို့ရှင်ပုံမှန်တရေကားဇက်မျိုးလို့ထင်ရပေမဲ့တကယ်တော့လည်းမဟုတ်ပါဘူးရိုက်ချက်တွေတော့ပါပြီးတော့အရန်กว่าပြီးတော့ထင်တာအဲ့ကုပြည်မနိုင်ငံမှာဘယ်လိုရိုက်ထားရလဲဆိုတာတွေကအဆပေါ့နော်အံ့ဩရလောက်အောင်ကောင်းပါရဲ့ရှင်ဟုတ်ပါ